ကောက်ဆက်မြက်ကလေးဟောက်ကောတီတူတာကေကောဤတာကဘောရှေဟောကောခုခနိစေကေဝပဒုန်ငုံမဲတလကပောစဖောစီထွာကွနိဝဲလီပရဒဘေဆူတီကောပဟေကူဟေဖာတာတော့ကညောကောက်ဆက်ကိုတုခုကလောဦးနီလောလီလပတ်တာရှေအဖဲလာဒီစေဘအတော်တစီနေဒီပွားကေဝခွေရတော့ပွားကညောတဖာဒီသူကိုအမှုအိုးကဆုကလဖောခောတပတ်ထွဲလလလမဲတီတာကေကောဤဒီသူတာကဘောရှေအော်လအဆူကလေးကော ပညောအော်တော့ရှဝဲလီအိဖဲဟခုဒေါ်ဖလပွားဝေဝခွေရမနီလာအလောဘဖဲလာဒီစဘအတော်ဒီစီနီနေကေခေထိုခီစီနီပွာလအဒိုနီခုဖာဂိုမဲလအမေဆဖောစီထွားနေစီဝဒနီလောဒီတုကဒိုနီဘာတီအော်လအဂီယောမေဝဲပွားဟခုဖိုခွေရတခါနီလောလတကေအီယဖခုနီလတီကောမေကေကောဆဲမေကေအရီဒိုဒိုမေဝဲတာဂေတခါလကဘောရှေဒော တကမှာဖလာထောက်ဝဲအမောလီမပွားလက်အခလီတော့မေတ္တာစောတခုထောက်ဝီကေကေပက်တီနောဖာကီတော့ဒီခီခတ်တီအတုကပပဖို့မတကိုတာတော့တကရကရိုတေတဖာတော့ကဘောရှက်တကိုတီတူတာကေကိုလောပွားကညောအဂောမီကေလက်ဆတ်ဖို့ကောဖို့ဂောမီကေတီတုကဒိုနေပါတီလက်ရှိရောမေဝဲတာဟေစောတခုခေထောက်လကမဆဝဲနေကေစဖောစီထွားစီဝဒနီလောလက်တကေကောကေထောက်တာဖို့ခုနေတီတုကိုအော်တော့တပပဖို့မတကိုတာလ တူလော်တော်လော်ကောအဲ့တော့ပပွမတကိုတာတော့ဘွားကေဝအတကရကရိုဝီတော့ကောဆက်ပဒိုလူကောခါဝဲဘွားဟုကေမတလခုခနိဆောကောတကလာမေစောတာဘိုလကွမေယက်ကရရက်ခါအီယဖခုကရလကထူကွေဝဲစစ်ကောကေစောဖောစေထွားစောတခုထောက်ခါဝဲလအလီပရပူနီလော